ဘာမှအကြာကြီးမဟုတ်တဲ့လောကကြီးမှာဘာဖြစ်လို့အခြားကြီးတွေနဲ့မာနတွေလုံနေမှာလဲဒေါသတွေကြီးနေမှာလဲရိုးရဲလူရဲစိတ်ကမရခင်ကတမျိုးရပြီးတမျိုးပြောင်းပြောင်းသွားတာပတ်စံလေးမရခင်ကတမျိုးပတ်စံလေးရလာတော့အဲ့ဒီပတ်စံအရှိန်နဲ့အောက်ခြေလွတ်သွားတဲ့သူတွေလည်းအများကြီးယာဓုမရှိခင်ကတမျိုးယာဓုလေးရလာတဲ့အခါကျအဲ့ဒီယာဓုအရှိန်ကိုကြည်ရအရှိန်ကိုအရှိန်ကိုအမေပြုတ်ပြီးတော့သူဘာယာဓုမှတော့မဟုတ်သေးဘူးရက်ွက်ထဲမှာသူများမလုချင်းနဲ့ဆယ်ရင်ကောင်းရာဓုလေးရတာကိုကိုသမရရာဓုရတဲ့ထင်ပြီးတော့မြောက်ကြမြောက်ကြဖြစ်နေတဲ့သူတွေအများကြီးတချို့ဘာမှမဟုတ်ဘူးသူများမလုချင်းနဲ့ကောဘကဥက္ကဋာရာဓုလေးရတာအဲ့ဒီရာဓုအရှိန်နဲ့ပဲလူတွေကစိတ်တက်တွေပြက်ပြားပြီးနှထွင်းသွေးရောက်ထားတယ်အများကြီးဆိုဩရာဓုရဲ့ဟိုတန်ကိုမခံနိုင်တဲ့အခါကျစိတ်တက်ပါပြက်ပြားတယ်ဒါလာဘရဲ့သဘောကလက်လာဘတွေဝင်တာလဲလာဘပါပဲတင်ပေါ်ကြောကြမှုကုန်နေရှိတာလဲလက်လာရလက်လာဘဝင်တာပဲသို့တော့အဲ့ဒီလာဘရဲ့နောက်မှာမြတ်ဗုဒ္ဓမိန့်တော်မူတဲ့အလာဘဆိုအများတန်းရှိနေတယ်ဆိုတော့လက်ရလို့လည်းပဲလာဘတွေအားကောင်းနေလို့ပဲလည်းပဲမြောက်ကြမြောက်ကြဖြစ်เสียရှိမလို့ဘူးရနေလို့လည်းမကင်းနဲ့မရလို့လည်းမဆဲနဲ့ဒါဘုံကအများတန်းကာယံတပင်းနဲ့ပြောမမြဲတဲ့ဘဝမှာအမြဲအလွဲမကျဖို့ပဲကြိုးစားရ